ရှုစွာဘုရားသခင်ကျိုးတော်ချင်းမွန်ပါတယ်ဒီနေ့တော့တင့်အတွက်အမှန်တရားဆိုတဲ့ခေါင်းစဉ်နဲ့ဝေငှတော်မှာဖြစ်ပါတယ်ယောဟန်ခန်း14:6မှာယေရှုကငါသည်လမ်းခရီးဖြစ်တမန်တရားလည်းဖြစ်အသက်လည်းဖြစ်ငါကိုအမိမပြုလင်အဘယ်သူမျှခမဲတော်ထံသို့မရောက်ရလို့တွေ့ရတယ်တမန်တရားဆိုတာပါဠိစကားဖြစ်ပြီးပမာလိုတော့အမှန်တရားလို့အဓိပ္ပာယ်ရှိပါတယ်ဒါကြောင့်ယေရှုကငါဟာတမန်တရားဖြစ်တယ်လို့ပြောတ
တခုတည်းသောအမှန်တရားဖြစ်ပါတယ်။သတိပြုပါယေရှုဖခင်ကငါဟာအမှန်တရားကိုလိုက်ရှာနေတယ်။အမှန်တရားကိုတွေ့ပြီလို့မပြောဘူး။ငါကိုယ်တိုင်ကအမှန်တရားဖြစ်တယ်။ငါကိုယ်တွေ့ရင်အမှန်တရားကိုတွေ့ပြီ။ငါကိုယ်သိရင်အမှန်တရားကိုသိပြီလို့ပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်သင်ဟာအမှန်တရားကိုသိမြင်ခြင်းလို့လိုက်ရှာနေတဲ့သူဖြစ်တယ်မှန်ရင်တော့ယေရှုဖခင်ကိုသိမြင်ခွင့်ရရှိမှာဖြစ်ပါတယ်။ယေရမိအခ29စာပတ်73 24မှာယေရှုဖခင်ကငါ့ကိုစိတ်နှလုံးအကျွမ်းမဲ့နဲ့ရှာရင်ငါဒီအတွေ့ခံမယ်လို့ပြောတာတွေ့ရတယ်။ဒါကြောင့်သင်ဟာဖခင်ရဲ့အများကြီးထဲကဘယ်ဖခင်ကမှန်တယ်ဆိုပြီးတော့မှဆွေးလန်းခြင်းမရှိဘဲမှန်သောဖခင်ကိုသိချင်မြင်ချင်တဲ့စိတ်နဲ့ဘယ်ဖခင်ကမှန်တဲ့ဖခင်လဲကျွန်တော်ကျမသိချင်တယ်ဆိုပြီးတော့မှစိတ်နှလုံးအကျွမ်းမဲ့နဲ့ရှာပါစင်မှန်သောဖရာသခင်ရှိရင်ကျွန်တော်ကျမကိုနမိတ်လက္ခဏာတစ်ခုခုနဲ့တက်တည်ပြပါဆိုပြီးတော့မှစိတ်နှလုံးအကျွမ်းမဲ့နဲ့ဆွတ်တောင်းပါတင့်ကိုယေရှုဖရာကအတွေ့ခံမှာဖြစ်ပါတယ်စဉ်းစားကြည့်ပါလောကမှာအမှန်နဲ့အမှားဆိုတာရှိပါတယ်လူတချို့တည်းမှန်နေပေမဲ့လူတချို့တည်းတော့မှန်မနေပါဘူးကိုယ့်ဘက်ကကြည့်ရင်လက်ဖမိုးသူ့ဘက်ကကြည့်ရင်လက်ဖွားကိုယ့်အမြင်နဲ့ကိုမှန်နေကြတာဖြစ်ပါတယ်သူ့အမြင်နဲ့သူများကိုမှားတယ်လို့မြင်တာဖြစ်ပါတယ်ဩမာကဘာမှာဘာသာတရားတွေအများကြီးရှိနေတာဖရားတွေအများကြီးရှိနေတာကိုထောက်ရင်တချို့တော့မှန်ပြီတချို့တော့မှားနေတယ်ဆိုတာထင်ရှားပါတယ်တွတ်သူမှန်နေတာပဲလေတွတ်သူကောင်းတယ်ထင်လို့လို့တာဘယ်သူ့ကိုမှမထိခိုက်ပြီးတာပဲဆိုလည်းရပါတယ်ဒါပေမဲ့ကျွန်တော်ကကောင်းကင်ဘုံတို့တွားရလန်ခီးဖြစ်တဲ့အမှန်တရားကိုသိမြင်ထားတဲ့သူဆိုတော့ယေရှုဖရားကြောင့်ကိုမပြောဘဲမနေနိုင်ပါဘူးယုံနာမယုံနာကတော့ဒီတရားကိုကြားတဲ့သူရဲ့သဘောဖြစ်ပါတယ်မဿဲခ24စာပေ35မှာယေရှုဖခင်ကကောင်းကင်နဲ့မြေကြီးမတည်တော်လဲငါစကားတည်လိမ့်မည်လို့ပြောတာတွေ့ရတယ်။ဆိုတော့ကတော့ယေရှုဖခင်ကငါတားလင်အမှန်တရားဖြစ်တယ်လို့ပြောနေခြင်းဖြစ်ပါတယ်။တတိခန်းနဲ့စာပေ4မှာလူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမန်တော်ကိုသိစေခြင်းကဘုရားသခင်အလိုတော်ရှိ၏လို့ပြောတာတွေ့ရတယ်။ဆိုတော့ကတော့လူသားအလုံးကိုအမှန်တရားဖြစ်တဲ့ယေရှုကိုမိမိရဲ့ကယ်တင်ရှင်ဖြစ်ယုံကြည်ပြီးအမှန်တရားကိုသိဖို့ဘုရားသခင်အလိုရှိတယ်လို့ပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်အမှန်တရားဖြစ်တဲ့ယေရှုဖခင်ကိုတင့်ရဲ့ကယ်တင်ရှင်အဖြစ်ယုံကြည်ပါဘယ်လိုယုံကြည်ရမလဲလို့မေးရင်1ငါအပြစ်သားဖြစ်တယ်ငါရဲ့အပြစ်တန်ကြောင်ငါငရဲမှာထာဝရခံရမယ်သူဖြစ်တယ်ဆိုတာကိုယုံပါ2ယေရှုဟာအပြစ်မရှိပေမဲ့လောကတိုင်းမှာအပြစ်တန်ခံပြီးအသေခံခဲ့တယ်တချို့ပြီး3ရက်မြောက်သောနေ့မှာသေခြင်းကိုအောင်ပြီးအသက်ပြန်ရှင်ခဲ့တယ်ဆိုတာငါရဲ့အပြစ်ငရဲတံအတွက်ကိုစားဖြစ်တဲ့ဆိုပြီးတော့မှယေရှုဖခင်ကိုတင့်ရဲ့ကယ်တင်ရှင်ဖြစ်နေယုံကြည်ရမှာဖြစ်ပါတယ်ထို့သို့ယုံကြည်တဲ့ဆိုရင်တော့အမှန်တရားဖြစ်တဲ့ယေရှုဖခင်တင့်ရဲ့စိတ်အလုံးထဲကိုလာရောက်ကင်းဝတ်ဆံပယ်မှာဖြစ်ပြီးတင့်ဟာအမှန်တရားကိုတည်တော်သူဖြစ်လာမှာဖြစ်ပါတယ်အပြစ်ရှိတဲ့လူသားများကိုအပြစ်ခွင့်လွတ်ပြီးအိုနာတင်ချင်းကင်းတဲ့ကောင်းကင်ဘုံမှာထာဝရဆန်စားခွင့်ပေးတဲ့ဖခင်ဆိုတာအမှန်တရားဖြစ်တဲ့ယေရှုဖခင်ကလွယ်လို့မှတပါချားမရှိပါဘူး။ယောဟန်ခန်းရှိစာပိုက်32မှာတမာတရားကိုလည်းသိကြသဖြင့်ထိုတရားသည်သင်တို့ကိုလွတ်လိမ့်မည်လို့ပြောတာတွေ့ရတယ်။အတိတ်ဘယ်ကတော့အချိန်ချင်းမားနေလို့ဒုစရအမျိုးမျိုးရဲ့ကြီးကျွန်ဘွားကိုရောက်နေတဲ့သင်ကိုထိုအမျိုးမျိုးသောဒုစရကြီးကျွန်ဘွားကနေအမှန်တရားဖြစ်တဲ့ယေရှုဖခင်ကကယ်လွတ်ပေးမယ်လို့ပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်သင်ဟာလူကောင်းတယောက်ဖြစ်ခြင်းနဲ့ဆန္ဒရှိပေမဲ့မကောင်းနိုင်ဘူးလား။ဘလို့ပဲစူးစမ်းအပြစ်ကြီးကျွန်ဘွားကနေမလွတ်နိုင်ဘူးလား။ဩစိတ်လေးကိုရအယက်မွေးရစေဝါကိလေသာတနာစိတ်ဆင်းရဲဒုက္ခအမျိုးမျိုးထဲကနေမကောင်းတဲ့အပြစ်ကြီးကျွန်ဘွားကနေရုံးမထွက်နိုင်ဘူးလား။ယေရှုဖခင်ကငါ့ကိုခေါ်လို့ငါထုမီလို့ပြောပါတယ်။ခေါ်ကြည့်ပါ။အပြေရရင်ရှင်းသွားလိမ့်မယ်လို့ပြောကြရင်နေကုန်းချောပါတယ်။ယေရှုဖခင်ဒီတင့်ကိုမဆပါစေတော့။အာမင်။